အခုလိုမျိုး AI နဲ့မြန်မာလိုစကားပြောနေတဲ့ဗီဒီယိုတွေကိုဘယ်လိုလုပ်မလဲသိချင်ရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်လိုက်ပါနော်AI နဲ့မြန်မာလိုစကားပြောနေတဲ့ဗီဒီယိုတွေကိုဘယ်လိုလုပ်မလဲဒီဗီဒီယိုလေးမှာကတော့ AI နဲ့မြန်မာလိုစကားပြောတဲ့ဗီဒီယိုလုပ်နည်းတွေကိုပြောပြပေးသွားပါမယ်